6ပေါ်မှာပြီးတော့လက်တွေပေါ်မှာချိန်ကပ်ရာတွေအများကြီးဖြစ်ခဲ့ဘူးတဲ့အနေယူအမဲအမဲအမဲတွေအပွက်လိုက်သူရှိနေရဲ့အမ်ပြီးတော့6တစ်ခုလုံးကလည်းဒီအနေယူတင်နေကိုယ့်ကိုယ် confidence level ကျနေရဲ့ဘာစားလုပ်ရမလဲအမ်ပြီးတော့ကျွန်မကနေပါနေတာအမ်စီကန်နေပြဖို့အတွက်လည်းငွေကြီးကြီးကအဆင်မပြေဘူးဆိုတော့လုံးဝ budget အဖြစ်ဆုံးနဲ့ဒီ6ရက်ကအနေယူတွေကိုတတ်တာအောင်ဘယ်လိုလုပ်ရမလဲဆိုပြီးတော့အမ်မင်းရဲ့လူကြီးအတွက်ကို DVU လေးကအများကြီးကူညီပေးမယ်လို့မျှော်လင့်ပါတယ်မင်္ဂလာပါကျွန်မကတော်တော်ယူပြီပါလူတိုင်းကိုကျွန်မရင်းနဲ့အလှပါဖို့အကြံပြုဆွေးနွေးပေးတဲ့ aesthetic ဆရာဝင်ဖြစ်ပါတယ်ဆိုတော့စိတ်ညစ်ပါနဲ့အချိန်ကာလလေးတစ်ခုပဲလိုအပ်ပါတယ်ပြီးရောတော်တော်ခုပြောတဲ့ဟာလေးတွေကိုထေချာလိုက်နိုင်ရဆိုရင်နော်အချိန်တစ်ခုရောက်တဲ့အချိန်ကြာရင်ဆိုရင်နော်6ရက်ပေါ်ကအနေရစ်လေးတွေကတော်တော်ယူကိုသက်သာဝါမှာပါ80% 90% လောက် ठी ကိုသက်သာဝါမှာပါအားကြောင့်အမိငယ်ပါနဲ့ဆိုတော့ဒါဘာတွေလုပ်ဖို့လိုလဲဆိုရင်နော်ပထမတစ်ခုက scrap တိုက်ဖို့လိုတယ်ဆိုတော့ scrap နဲ့ပတ်သက်ပြီးတော့ပြီးချင်တယ်ဆိုရင်နော်အရှိမဒေါက်တာဗီဒီယိုတစ်ခု DV အခုဗီဒီယိုမတင်ခင်မှာအရှိမဗီဒီယိုတစ်ခုတင်ထားရှိရဲ့ scrap နဲ့ပတ်သက်ပြီးတော့အဲ့ဗီဒီယိုလေးတစ်ခုကိုအရင်ကြည့်ပေးပါပြီးတော့ဒီဗီဒီယိုလေးကိုကြည့်ပေးပါပေါ့နော်ဆိုတော့ scrap တိုက်လို့ရတယ်စတောက်လေးကိုပြီးတော့ scrap ကတလတပတ်ကိုပဲနဲ့ကျင်းလဲဆိုတာကြတော့ကိုယ်ဝယ်တဲ့ scrap product ပေါ်မှာမူတည်ပြီးတော့မေးပါဟိုဘက်ကိုပြီးတော့အဲ့ဒီပေါ်မှာမူတည်ပြီးတော့ပဲအာသူတို့ instruction တိုင်းသွားပါသွားပြီးရဲ့အချိန်ကြာရင်ဆိုရင်အာလုံးဝညင်ညင်တာတာလေးကိုပဲအာထက်ခါထက်ခါထက်ခါအဲ့လိုအပတ်ချီပြီးတော့လာချီပြီးတော့ဒီလိုမျိုးပဲဒါလေးပဲတိုက်ပေးပါအဲ့တော့ဒါပြီးပြီဆိုရင်အာ body lotion တစ်ခုတည်းမဟုတ်ပဲနဲ့အပေါ်ကနေပြီးတော့ oil လိမ့်တာလိမ့်ပေးတာမျိုးအမြဲတမ်းလုပ်ပေးပါ scrub မတိုက်တဲ့ဂျာထဲမှာရက်တွေမှာဆိုရင်လည်းပဲဒီလိုမျိုးအတူတူပဲ body lotion တစ်ခုတည်းလိမ့်တာမျိုးမဟုတ်ပဲနဲ့ဒီ oil ပါတော့လိမ့်ပေးပါအမြဲတမ်းနှစ်ထပ်နှစ်ထပ်လိမ့်ပေးပါအဲ့ဟာညပဲပေါ့နော်မနက်ပိုင်းဆိုရင် body lotion ကို SPF ပါတဲ့ဟာလေးလိမ့်ပေးပါခုနောက်ပိုင်းဆိုရင် Vaseline မှာဆိုရင်body lotion က SPF ပါတဲ့ဟာလေးအမြဲတမ်းပါတယ်ဆိုတော့6ရက်မှာအနေယူဖြစ်နေရဆိုရင်အဲ့ဒီအနေယူနေရာလေး6ရက်တကြောလုံးကိုဒီ SPF ပါတဲ့ဟာလေးတွေမနက်ပိုင်းကိုတိမ့်မယ်ညဘက်ဆိုရင်တော့ body lotion ရော body oil လေးတွေပါတော့လိုက်မယ် body oil ဆိုရင်တော့ခုနောက်ပိုင်းဆိုရင်တော့ bio oil လေးတွေနာမည်ကြီးရပေါ့အဲဒါပေမဲ့ဂျာထဲမှာလုံးဝအသစ်ပြန်မဖြစ်ဖို့တော့လိုအပ်တယ်နော်သွားကုတ်တာမျိုးတွေဘာတွေလုံးဝမလုပ်ရဘူးနော်ပြီးတော့နောက်တစ်ခုကကျတော့အနေရွပျောက်စီလေးလိမ့်ရမယ်အနေရွပျောက်စီဒီ blaze စီလေးကတော့တော်တော်အရင်တော့ကတော့ညှို့မှုတယ်ဒီ hero drive လို့ခေါ်တဲ့ဟာဒီခင်ရရောက်လေးအဟာလေးကိုတနေ့ကို3ချိန်4ချိန်လောက်ဒီကိုနေတိုင်းမှတ်မှန်လိမ့်ပေးရမယ်အဲဆိုရင်တော့ခြေထောက်ကအနေရွလေးတွေက6လအမြန်ဆုံးနဲ့2နှစ်အကြာဆုံးကိုတက်တာစီလိမ့်မယ်